Hello alo mai ming la ba. Chanaw di ni pjo jin na ba le so ro di yang a bon no. Yang a ji se bu oe twet chanaw ru we pisi di ba yang nai khan ma yang a ji ma mu a bor. Tu ba law am le so ro a jo mande the bora mui myo wa me bon no. Ai the bora wo ji thwa ao lou ba. Da di che ko bon no. Ao a la li mi pjo kin ma chanaw ye CMC vlog channel le ko subscribe lou bei ba. Chanaw set pjo ba me. အဲ့တ <ance> <com> ော့အ young manager အားကျိုးမှန်တဲ့သဘောထားမျိုးရှိသူဖြစ်ရမယ်ပေါ့နော်။အ young ဖွဲ့ area လဲဒီသဘောထားမျိုးရှိမှရမယ်ပေါ့။ပြည်ထနာပါလဲဆိုတော့အားကျိုးမှန်တဲ့သဘောထားမျိုးကိုတဲ့။ဒီထားရှိရဘလို့ထားရမလဲပေါ့နော်။ဘလို့ထားရမလဲဆိုတဲ့ဟာပြည်နာဖြစ်နေတယ်။တိုးတော့အပြင်ကလူတွေအပေါ်ဝဲသူတွေအပေါ်ကိုတဲ့သူကဒီသဘောထားမျိုးမထားမိဘူးတော့လို့တဲ့။အဲ easy မှာအေးတဲ့အေးကြီးတဲ့ အချက်ပေါ့နော်ဝယ်သူတွေပေါ်ဒီဘောရမျိုးထားမထားဖို့အရေးကြီးတယ်။ရောင်းရကြီးမှမူဆိုတာကိုကိုကိုပဲအားကျမှန်တဲ့တဘောရမျိုးကိုကိုကိုထားရမယ်။တခြားသူတွေတခြားဝယ်တဲ့သူတွေပေါ်မှာအဲ့ဒါအဲ့လီကိုတဘောရမျိုးမထားမိဖို့တော့လိုရတယ်ပေါ့နော်။မထားမိဖို့တော့လိုရတယ်။အဲ့တော့အ young manager နဲ့အ young သမားတွေကလိုအပ်မယ်ဆိုရင်တဲ့ဒီ company ပေါ်မှာတင်မွွင့်နဲ့ဆက်စံတင်တယ်ပေါ့နော်။အားကျမှန်တဲ့ဖြရမယ်ဆိုတာကဒီတနည်းတားအတွင်းလုတဲ့ဒီအ young အမှလာရီပေါ့နော်။အမှလာရီပေါ်မှာဖြရှင်းရတဲ့ပြဿနာတွေပေါ့။ ခင်ခဲတဲ့အလားလာတွေကိုတဲ့အာယုံစိုက်ဖို့ကျင့်သုံးတဲ့ဒီဖန်တီးတာဖန်တီးမှုတွေရှိတယ်ဗောနောအဲ့ဒီဘော်တွေမှာအာကျိုးမန်တလိုရမလို့ဆိုလိုတာဖြစ်တယ်အဲ့တော့အလောကအကိုင်းငန်းငန်းတက်လိုကျင်နေတဲ့ဒီအယောင်းသမားတွေကိုတဲ့စူးစီးဖို့ဆိုတာလည်းအမြဲတမ်းတော့မဖြစ်နိုင်ဘူးဗောနောအဲ့တော့တူဦးတယောက်ချင်းကိုအဘေเจ้าဘာเจ้าပြင်းပြင်းထန်ထန်ခြေပန်းလိုရမလဲဆိုတာကိုပြောပြဖို့အကြောင်းပြချက်တွေပေးရမှာဗောနောအဲ့ဒီအကြောင်းပြချက်တွေကလည်းအာရရဲ့ အညာရင်ခྱི་သွလာမှုဆက်တဲ့ဒီကိုရီကိုရာငွေချေးညီမှန်းချက်တွေလည်းဖြစ်နိုင်နေပါတော့အဲ့ဒါမဟုတ်အဲ့ဒါမဟုတ်ရည်လဲအဲဒေါင်းလို့ရတဲ့ဒီဂုံမာနာနဲ့စိတ်ကျင်နှံ့မှုတွေလည်းဖြစ်ဖြစ်နိုင်နေအားလုံးကတူချင်းပုံမှာမူတီရိုနေလိမ့်မယ်ပေါ့နော်အဲ့တော့အကြောင်းမန်နေဂျာကဘသူမှထွက်ပြေးမလုံမြောက်နိုင်ဆိုတဲ့ရိုးရိုးရှင်းရှင်းတာသနာကိုလေးထားရမယ်ပေါ့နော်ဒီတာသနာကိုကိုယ့်ရဲ့အဖွဲအဖွဲထဲမှာအားကျမှန်တဲ့ပေါ့နော်အားကျမှန်တဲ့သဘောထားအမြင်ဖြစ်အောင် လို့ဖို့လို့တယ်ဒါမှဒါမှဖောက်တယ်လေအလားအလာကောင်းလေဆက်ဆိုင်ရမှာနူးညံ့ဒီကြည်စွာနဲ့ချင်းကဲရမှာဖြစ်တယ်ဗောနော်အဲ့တော့ကျွန်တော်ဒီနေ့ရှမ်းလို့ပေးတာကဗာလဲဆိုတော့ဒီကျောင်းဟာကြီးဖို့အကြီးမားဖို့အတွက်ကိုအားကျမှန်တဲ့ဘောရာအနေနဲ့ကို့အနေနဲ့ထားဖို့လိုအပ်တယ်ဆိုတဲ့အကြောင်းကိုပြောပြတာဖြစ်ပါတယ်အားလုံးပဲကျေးဇူးတင်ပါတယ်